ဘာအိပြောချမလဲဆိုတော့ five rules for life ပေါ့နော်ဖြူကိုယ်တိုင်းအမြဲတမ်းပဲဖြူမှ rules တွေအများကြီးရှိပါတယ်ဒီနေ့ညကတော့အလောင်းအတွက်အရန် အတော့ဟိုလက်တွေ့အသုံးပြုလို့ရမယ်ပြီးရင်เนาะအဖြိုးမှရှိတဲ့ဖြိုးချင်းတုံးတဲ့ rules တွေအများကြီးတဲကเนาะထိတ်စုံ rules ၅ခုကိုเนาะကိုလိုက်နာတဲ့ကို بوا အတွက်ကိုထုစစ်တဲ့ချိန်မှာလိုက်နာတဲ့စည်းမျဉ်းစည်းကမ်း၅ခုကိုအားလုံးကိုမျှဝေပေးပါမယ်မျှဝေပေးပါမယ်ရှင်โอเคအဲ့တော့အဲ့လိုမျိုးမျှဝေဖို့ရှာအတွဲပရမဟောဆုံးနံပါတ်၁အနေနဲ့ကဖြိုးတွားကျင်းပါတယ်โอเค နံပါတ်1နေနဲ့ဖြိုးရဲ့မျက်နှာလေးကိုဖြိုးကတေးလိုက်ပါတော့မယ်နော်။ Okay နံပါတ်1နေနဲ့သွားဖို့ရှာအတွက် ready ဖြစ်ပြီလား? 5 rules <laughs> for life ဆိုရင်ပထမဆုံးနံပါတ်1 rules <laughs> ကတော့ဖြိုးနေနဲ့ဖြိုးကိုတိုင်းရှင်သုံးတဲ့အရာတစ်ခုပါ။အဲ့ဒါဘာလဲဆိုတော့နံပါတ်1ကကိုလိုချင်တာနဲ့ကိုကတန်တဲ့သူဖြစ်ရမယ်ပေါ့နော်။အဲ့ဒါကဖြိုးကိုတိုင်းအမြဲတမ်းကိုကူပြောပါတယ် you have to deserve for what you want ကိုလိုချင်တာနဲ့ကိုတန်ရမယ်။ဘာကြောင့်လဲတရားကိုပြောရလဲဆိုတော့ကျတို့တွေကလေ อ่าลูอเมียซุกะဖြိုးကိုယ်တိုင်ပဲဗောနော်ဒါลูอเมียซุกะကို๊กๆကိုအမြဲတမ်းပဲအာ like average ပေါ့เนาะတာမန်ထက်ပို့ပြီးတော့မှတာတယ်လို့လူတွေရဲ့ဟို సై ကိုဘိုင်းယက်ပေါ့เนาะဒီမန်တယ်ဘိုင်းယက်လူတွေရဲ့မာယင်းဆိုတာတွေးခေါ်ထားကြတယ်ဒါကြောင့်မလို့ အခုကိုမန်းအောင်ကိုမန်းတည်းမှာပြုတ်ပြေးပါပါတော့ဒါလည်းဆိုတော့ကိုကုတ်ကိုအမြဲတမ်းပဲဥမာကိုကိုကဒီအေမြမပြီးမှရှိမယ်ဆိုမြမပြီးမှနံမဲကြီးအောင်မြင်ပြီးတော့မှနံမဲเนาะအောင်မြင်နံမဲကြီးနိုင်ချေကိုကုတ်ကိုဘယ်လောက်ရှိတယ်လို့ခန်းစားမိလဲโอเคเนาะပြီးရင်ခုလက်ရှိမှာကိုဘွားကမှာကိုအောင်မြင်ပဲဆိုတော့ကိုတီချတယ်လို့เนาะရဟိုင်နှုန်းတက်ကနေတစ်ဆယ်ဆိုရင်ဘယ်လောက်ရဟိုင်နှုန်းခန်းစားမိလဲ okay အဲ့ရ गाय တုံးကိုကိုကုတ်ကိုအောင်မြင်မဲ့လို့เนาะတစ်ကတ်နေ30အတွင်းမှာဆိုရင်ဘယ်လောက်အောင်မြင်နိုင်ချေရှိတယ်လို့ခန့်မှန်းမိလဲ comment အောက်မှာရေးပေးပါเนาะအဲ့ Ali ဖြုတ်ဖက်ချင်ပါတယ်ဘာကြောင့်လဲဆိုတော့ကျွန်တော်တွေကလေเนาะဒါအဲ့ comment ဟိုတွေ့ပြီဆိုရင် ဖြိုးအနေနဲ့ဒီလိုမျိုးမေကွန်းကိုဖြိုးရဲ့နော်အာနိုင်ငံခြားကဖြိုးအော်စတြေးလျပြည်လာကစတော့ကចောင်းသားအယောက်30ကိုเนาะចောင်းတစ်ចောင်းမှာဖြိုးက6 लाख တីတីសាတင်ဘူးတယ်โอเคအဲ့လိုမျိုးសាတင်တဲ့အချိန်မှာဆိုရင် ဖြိုးရနေပြီးတော့မှသူတို့ပေါ့နော်မေးတယ်ဒီမေးကုန်မေးတယ်သူတို့ကမန်လေးမှာဖြိုးကြတယ်အဲ့တော့မန်လေးမှာစတင်နေတယ်။မင်းတို့ကအကုန်လုံးပဲအယောက်30လုံးလုံနော်ကုကုကုနာမည်လဲချီးပြီးတော့မှအောင်မြင်မယ်လို့နော်ရုံချီထားတဲ့သူတွေလက်ထောင်ပါလို့မေးလိုက်တယ်။မေးလိုက်တဲ့အချိန်မှာအဲเจ้าသားတွေအနေနဲ့ကလည်းသူတို့ကအသက်30ပတ်ဝန်းကျင်ပဲရှိသေးတယ်ပြီးရင်သူတို့ကလည်းနော်ဒီနိုင်ငံသားเจ้าကိုတက်နေတဲ့ကလေးတွေဖြစ်တဲ့အထွဲ့သူတို့အားလုံးကနော်ဖြိုး လူយ30မှ teachers, so 8, ာ69ရခိ nah ုင nah ်တ uh, so ုံးကအကုန်လုံးကလက်ထောင်နေအဲ့တော့အဲ့လိုမျိုးလက်ထောင်နေချိန်ကြတော့เนาะအဘာလို့ပြောကပြောချင်တာလဲဆိုတော့တို့အကုန်လုံးလက်ထောင်နေဆိုတော့တကယ်ရောတို့အားလုံးကနံမကြီးပြရောမအောင်မြင်မယ်လို့ဟိုဖြစ်နိုင်ကြီးပုံအကုန်လုံးကနီးစက်သလားတကယ်တမ်းကြတော့မနီးစက်ပါဘူးเนาะဒါပေမဲ့ဒီအဟိုဘာပြောကိုတိုင်းလက်တွေ့ဆန်းတက်လိုက်တဲ့စီးရနေပြဘာလို့လေးလာတွေးရှိလဲဆိုတော့เนาะ လူအများစုကကိုဘဝတွယ်အောင်မြင်မှုကိုတာမှန်ထပို့ပြီးတော့မှလွယ်ကူတယ်လို့တွတ်ထားတယ် ဒါကတကယ်စိုက်ကော်လော်ဂျီမှာလ ీల ာတွေ့ရှိချက်တွေအများကြီးရှိတယ်။လူတွေကသူတို့ကိုနော်ကာမောင်းတဲ့စကေးနဲ့ပတ်သက်လာရင်နော်အမျိုးသမီးအမျိုးသားအယောက်50ကိုဖြိုးလို့ study တခုလုပ်တယ်။ကာမောင်းတဲ့အဟိုနော်သူတို့သူတို့ကိုသူတို့ပေါ့နော်သူတို့ test ဖြေရတယ်။ကိုကိုကိုကာမောင်းတဲ့နေရာမှာကျွမ်းကျင်မှုဘယ်လောက်ရှိတယ်လဲလို့မေးလိုက်တဲ့ချိန်မှာအဲ့လူတွေအကုန်လုံးကနော် average သူတို့ကိုသူတို့တာမန်ထပ်ပို့ပြီးတော့မှကျွမ်းကျင်တယ်လို့ဖြေကြတယ်။ပြီးရင်အဲ့လူတွေအကုန်လုံးကိုတကယ်နော်ဟို test လောက် เดี๋ยวบ่เนาะตะเก๋เลยตรุตรุเผื่อตรุเมือตรุจ้วงจินลาสู่ดาวโหตีชาเป็ดเปลี่ยนปีတော့มาเนาะสํารวยเผื่อคันแลไอ้โหบ่เนาะสํารวยเผื่อคันแลแต่เฉยจ้าตรุตะเก๋ reset เนี่ยยังเวเดပြောจินน่ะกะหลูไตงะกุ๊กๆกูจรพวกดิกะบ่เนาะไอ้โห ပိုပြီးတော့မှတွတ်တယ်ကျွန်တော်ဖြိုးဖြိုးပါဝင်มาပဲအကုန်လုံးကလေတကယ်တမ်းကျတော့ကျွန်တော်တို့ကလိုချင်တဲ့ဘဝတစ်ခုတည်ဆောက်ဖို့ဆိုတာကမလွယ်ဘူးเนาะเนาะအောင်မြင်ကြော်ကြားမှုဆိုတာကကျွန်တော်တို့ထင်ထားသလောက်မလွယ်ဘူးเนาะဒါကြောင့်မလို့ဒီအရင်ဆုံးခုခုခုဖြိုးကအအနေနဲ့ပြန်ပြောရဲ I have to deserve with uh, no for the thing that I want ဘာလဲကိုလိုချင်တာနဲ့ကိုကတန်တဲ့သူဖြစ်ရမယ်ဥမာနောက်ထပ် example တစ်ခုဆိုရင် ဖြိုးဖေနဲ့နိုင်ကီဖနက်နော်နောက်ထဲအဲ့သမတ်တကူကဘာလဲဖြိုးဖေနဲ့နိုင်ကီနိုင်ကီဖနက်ဆိုတာကျွန်တော်တို့ငငယ်တုန်းကကျွန်တော်အဖေ ው ပေါ့နော်အသက်16နှစ်လောက်တုန်းကအမဲနဲ့အဖေသမီးကအဲ့အဲ့ချိန်တော့ဆိုနိုင်ကီနိုင်ကီဖနက်တေခစ်စားတယ်နော်နိုင်ကီဖနက်ကလည်းအဲ့တုန်းကဆိုရင်နှစ်သိန်းလို့နော်သတိန်းခွဲဆိုတာအနေဆုံးပဲအဲ့မှာကိုကအသက်16နှစ်အရွယ်ကလေးလေးတစ်ယောက်ကပေါ့နော် main ကလေးတစ်ယောက်ကအဖေကိုတသွွားပြီးတော့မှနိုင်ကီဖနက်ဝယ်ဖို့ရှာဝယ်ပြီးတော့တသွွားတောင်းဆိုတယ်အဲ့ချိန်မှာကျွန်တော်အဖေပြောတာတခုံနဲ့ပဲရှိတယ် okay နေ ไอ้ผนังเนี่ยตันโหลล่ะเนาะเนี่ยๆไอ้ผนังเนี่ยตันโหลล่ะโหลตัวอ่ะเม้ดิไอ้ตรงอ่ะอัตตะช่างเนี่ยอยวยตรงอ่ะจ้ะเนาะยันไส้ซูดิอภิก็เลยไส้ซูดิพี่หือหว่าป่ะเนาะด้อษาเนี่ยถั่วดิบาจ้องเลยสรอกบาพิโลโกอภิอ่ะบ่เนาะไอ้โหลหมิวตาตะมี้โหตันยั้นล่ะโหลเม้อ่ะเลยสร้ะเนาะด้อษาถั่วแต่ไส้ยอพี่ๆๆบ่เนาะอ้ามโหลอ้ามยะไส้เนี่ย तो ဘာလို့ပြောကျင်လဲနားမလည်ဘူးတကယ်တမ်းကျတော့ဖြိုးရဲ့အဖေကနော်ဒါဖြိုးအဖေကတကယ်ကိုဖြိုးဘွားအတွယ်အဲဒီစိုက်ကော်လော့ဂျစ်ပေါ့နော်တကယ်စိတ်ပညာရှင်လို့ပြောလို့ရတယ်ပြီးရင်ဖြိုးဘွားဟိုကိုယ်တိုင်ထုဆစ်နိုင်ဖို့အများကြီးပဲတိဆောက်ဖေးခဲ့တဲ့သူတယောက်ပေါ့နော်အဲ့တော့သူပြောကျင်တာဒီအားလေးပါပဲ you have to deserve for what what you want you have to deserve for what you want ကိုလိုချင်တဲ့အရာနဲ့ကိုကတန်ရမယ် ไอ้ตงอ่ะ तू อ่ะပြောရိုးရိုးရှင်းရှင်းလေးပဲပတ်စံဘလို့ဝင်မီမလို့เนาะဖက် net ကိုနှစ်သိန်းနဲ့စီးချင်ရရလဲလို့ तू อ่ะမေးတယ်အဲ့ဒါနေနဲ့တန်လားတမိနဲ့တန်လားလို့မေးတော့ခါကြတော့เนาะတကန်းကြအမှန်တရားကနားထောင်ရတာတော့ခါတယ်เนาะအဲ့ချိန်မှာမတန်ဘူးလေကိုယ်ကပတ်စံအောင်တကြဲမှမဝင် ਵੇਂ နဲ့ဘလို့လို့ဈေးကြီးတဲ့ဖက် net ကြီးကိုဝယ်စီးချင်တဲ့အဥ္စါကကိုနဲ့မတန်ဘူးအဲ့လိုမတန်တဲ့အဥ္စါကိုទីတော့ဖေယား မဝဲပ okay? <laughs> ေးဘူးโอเคအဲ့တ okay? ော့ဒီမှာဖြိ व, ုး啊ဖ okay? ြိုးရဲ့အဖေနဲ့ Nike ဖိနပ်လိုနာမည်ပေးထားပါတယ်ဖြိုးဖေရဖြိုးကအိုက်ငင်ငယ်တော့က Nike ဖိနပ်ဝဲမပေးဘူးစကားတခုမဲ့မေးတယ်ကိုနေလိုချင်တဲ့ဟာနဲ့သမီးလိုချင်တဲ့ဟာနဲ့သမီးတန်ရင်လားโอเคမတန်သေးဘူးမတန်နေမတန်သေးဘူးဆိုဘာလို့ခိုင်းလဲစက်စ조사ပါနော်โอเคအဲ့တော့ကျွန်တော်တို့ဒီအကုန်လုံးကလည်းတူတူပဲကိုလိုချင်တဲ့အဥ္စာနဲ့ကိုနေကတန်ရမယ်ရှင်းနော်တခါလေကြာရင်ကျွန်တော်တို့တွေက နော်အာလူတယောက်မှာဟိုပေါ့နော်ကျွန်တော်တို့အားလုံးမှာအဲ့အိုက်စိတ်ခုအိမ်မက်တွေရှိတယ်ဒါပေမဲ့သိရမှာက the wall is not crazy enough to give the thing that you don't deserve ကိုねမတန်တဲ့ဥစ္စာကြီးကိုပေါ့နော်ကိုခြင်လုံးလွန်လာပေးမဲ့သူဆိုတာမရှိဘူးဥမာကိုကအခုဆိုရင်အားလုံးကနော်အာ online shopping အာကျွန်တော်တွေနော်ဒီဇိုင်းကိုကိုတိုင်းအတီချဖန်တီးပြီးတော့မှအာ fashion fashion စိုင်ဖြန့်ချင်တယ်ဆိုတဲ့သူတွေရှိတယ်အဲ့ဒါကိုလေကိုကိုပြန်မေးရမယ် okay ငါ ไอสั่นโอพ่นပြီးတော့มาออมเหင်ဘို့ไอ้စั่นကိုလူတွေအများကြီးဝေပို့တန်ရဲလားလို့မေးရမယ်โอเคအဲ့တော့ကိုကိုမေးလိုက်တဲ့ချင်မှာငါ ready မဖြစ်နေဘူးမဖြစ်နေဘူးဆိုရင်လဲဆက်စ조사ပေါ့တခါလေကြိုက်ရင်ဖြိုးတော့อ่ะပေါ့เนาะကိုကိုကိုအရန်အဖြည့်တိတ်လုံးအကြီးကိုကိုကိုညာလုံးအကြီးလေဆိုရင် reality နဲ့ဝေးกွာသွားတယ်ဟုတ်တယ်เนาะဒါကြောင့်မလို့တချို့ចောင်းသားចောင်းသူចောင်းသားတွေဆိုရင်လဲโอเคနိုင်ငယ်เจ้าကိုတွားပြီးတော့มาအာဟိုပေါ့เนาะកဘာបက်ချင်တယ်โอเคအဲ့ကဘာបက်ချင်တယ်ဆိုတော့ ကိုရဲ့ဟိုပေါ့เนาะဟိုပေါ့ရီမန်းချက်ကကိုကိုလောက်ဖို့ကိုနဲ့ကိုခုလက်ရှိရှိတဲ့ a skills နေကိုမှရှိပြီးသားကိုတိဆောက်ပြီးသားအရာတွေနေနှီးဆက်နေလားမနှီးဆက်တေးဟုတ်ကဲ့မနှီးဆက်တေးဟုတ်ဆိုစက်စ조사ပေါ့အဲ့တော့နောက်ထပ်အိဇမက်တခုဆိုရင်ဥမာ Gary နဲ့သူရဲ့တမီး Gary နဲ့သူရဲ့တမီးဆိုတာကဘာလို့ပြောချင်တာလဲဆိုတော့ဒါ Gary ဆိုတာကသူ့ရဲ့အသည့်เนาะတငင်အမေဆွေတယောက်ပေါ့เนาะသူတမီးကအသက်16နှစ်နေ internet ပေါ်မှာ เนาะตัว no, uh, Facebook หมดบ่เนาะคุโควิดตึงมาสู่วีดีโอตินเลยไอ้อะไรเนี้ยวีดีโอตินแน่เฉยมาตู้ตะมี้วีดีโอเนี่ยบดู้มาแล้วไม่จีบวดู้มาแล้วไส่มม่วนซ่าอะห่ากูตู้อภีโอลาเปาะเลยลาเปาะตอนขาจ้ะแล้วตู้อภีอ่ะยูๆชินๆเลยไปเปาะไล่ดิโอเคตะมี้วีดีโอเนาะถ้าอลุอมยาสุมีมาတော့โอเคตะตกต้าตะมี้โก้งๆมวนๆเลยไปสก้าเปาะไล่มาบ่โหลทินเลยดังแม้ตัวก็ยูชินดิ You have to deserve for what you want โอเคตะมี้วีดีโอเนี่ยก้องโหลล่ะลูเรย attention เนี่ยอารมณ์ไส้หมู่คันลောက်อย่างที่ก้องล่ะ value ป่ะล่ะตูก uh, ็ပြောเอิ่ม i'm not sure ไม่เตรียมจ๋าโอเคไม่เตรียมจ๋าอู้ส่เซต조사ละอ๋อเนาะ just get level up your game กูเนี่ยวิดีโอดิกูเปล่าได้ topic ติพี่กูตีนปี้ได้ปုံสันนี่โปก้องโล้ละอู้รู้ပြောเลยป่ะเนาะだจังมุโลจรดิกา အခုကိုကိုပြန်မေးပါအခုလက်ရှိမှာကိုအိမ်မက်မက်နေတဲ့အရာတွေเนาะကျွန်တော်တို့အားလုံးဖြစ်ချင်တဲ့အရာတွေ ਨੇ ကိုကတန်ရက်လာတန်တဲ့သူတယောက်ဖြစ်ရမယ်เนาะ market ကကျွန်တော်တို့อ่ะတကယ်ကိုဒီဇိုင်းတွေဒီ market ဆိုတာကအားလုံးမဲ့ဒါ internet ဆိုရင်လည်းဒါ market ကြီးတခုပါပဲเนาะ market ကမကောင်းတဲ့သူကိုတွားပြီးတော့မှဘယ်သူမှအာရုံမဆိုင်ဘူးပြီးရင်ဘယ်သူမှမလဲเนาะမကောင်းတဲ့အရာကြီးကို okay အာသူစိတ်ချမ်းသာရစိတ်ချမ်းသာအောင်လို့ပြီးရင်သူစိုးစားနေတာပဲဆိုပြီးတော့မှ အဲကျွန်တော်တို့တွေကနော်ကျွန်တော်တို့လာပြီးတော့မှချီချူးမှမဟုတ်ဘူးကျွန်တော်တို့လာပြီးတော့မှအတိမဲ့ပြုမှမဟုတ်ဘူးဒီ market က is fair နော်အကုန်လုံးအတွက်ဒါအခု internet ခင်မှဆိုပို့ပြီးတော့မှတောင်မှ fair ဖြစ်တယ်ရလူတိုင်းမှာအခွင့်အလမ်းရှိလာပြီအခွင့်အရေးရှိလာပြီအဲ့အခွင့်အရေးကိုကိုရနေပြီးတော့မှကို့ရဲ့ထူးချွန်မှုနော်ကို့ရဲ့တကယ်ကိုကို login နိုင်ကိုယ်နဲ့ titan နေဆိုရင် ကိုအတွက်ကဘာဘာမှမဖြစ်နိုင်ဘူးဆိုတာမရှိတော့ဘူးဒါကြောင့်မလို့ကျွန်တော်တွေအကုန်လုံးကကျွန်တော်ဖေပြောသလိုမျိုးပဲကျွန်တော် Nike ဖိနပ်ကိုစီးကျင်တယ်ဆိုတော့အဲ့ Nike ဖိနပ်ကိုတန်တဲ့သူရှာနိုင်လားပတ်စံရှာနိုင်ပြီလားဒါမို့လဲအဲ့ဖိနပ်နဲ့တန်တဲ့အကြီးချင်းနေကိုမှရှိပြီလားဆိုတာကို16မိနစ်တောင်းကမေးခဲ့မေးခံရသလိုမျိုးပဲဗောနောအဲ့တော့အားလုံးကကိုလိုဂျင်တိုင်းနဲ့ကိုတန်အောင်လို့ကိုပေးစေရမယ် ပြင်းကျွန်တော်တို့ကအဲ့လိုမျိုးတန်တဲ့သူဟိုဖြည့်မဖြစ်ဆိုတာကနော်ကျွန်တော်ကျွန်တော်ဆိုရင်ဘာကိုကြည့်လဲကိုကိုကိုလည်းအမြဲတမ်းကြည့်တယ်ဒီနေ့မှအိစမယ်တစ်ခုပြောချင်ပါသေးတယ်အဲ့ဒါဘာလဲဆိုတော့လူတွေကလေကြိလားကျွန်တော်တို့ဝါရမ်ဘတ်ဖေးဆိုတာကဘဘပေါ်မှာသူတို့ investment နဲ့ပတ်သက်လာရင်ဘဘမှာအချမ်းသာဆုံးလူတစ်ယောက်ပဲအားလုံးလည်းသိမယ်ထင်ပါတယ်ဝါရမ်ဘတ်ဖေးကိုလူတွေကမေးတယ်ပေါ့နော် "तू က investment နဲ့ပတ်သက်လာရင်အရင်ထူးချွန်တဲ့သူဖြစ်တဲ့အတွေ့ဘယ်လိုမျိုးလူတွေပေါ်မှာ तू ရင်းနှီးမြှုပ်နှံလဲ"လို့မေးတဲ့အချိန်မှာ तू ဖြည့်ထားတဲ့အဖြေလေးရှိတယ် image ကိုမနော်ပတ်စံ3900ရှိတယ်အဲ့3900ကိုခဏပြောရဲအောင်မြင်မှုအတွက်ไททันเนี่ยသူတရောက်စီมาကိုอ่ะယင်းညှုတ်နိုင်ရမယ်အဲ့လိုမျိုးယင်းညှုတ်နိုင်ပြီးတော့มาအဲ့အဲ့လူရဲ့เนาะသူ့ကိုယင်းနေပြီးတာနဲ့အဲ့လူဝင်ငွေအကုန်လုံးကိုเนาะနောက် तू အသက်ကြီးလာတဲ့ချိန်မှာ तू အလုပ်လုပ်တဲ့ချိန်じゃရဲ့အဲ့လူဝင်ငွေအကုန်လုံးရဲ့20% 20ရာခိုင်နှုန်းရမယ်ဆိုရင်ဘလို့လူမျိုးကိုရွေးချယ်ပြီးတော့มาကိုရဲ့ပတ်စံ3900ထည့်မလဲ နော်အဲ့ဒါကို तू อ่ะမေးတဲ့ချိန်မှာအလုံးမဲ့စဉ်းစားကြည့်ပါအကယ်၍ကိုကចောင်းသူဥမာကိုကကိုဘေးဘက်ဝင်ခြင်းမှာလူတွေရှိတယ်เนาะကို့မှာပတ်စံ3900ရှိတယ်အဲ့လူကိုကိုကနည်းအဲ့3900ရဲ့900ကိုရင်းနှီးမြှုပ်နှံပြီးတော့မှ तू လှုပ်ချက်နာလို့ तू ဝဲချက်နာဝဲ तू side လောက်ချက်နာဆိုရင်လို့အဲ့3900ကို3900တော့ရင်းနှီးမြှုပ်နှံမယ်အဲ့လိုမျိုးရင်းနှီးမြှုပ်နှံပြီးတော့မှ NaN ခြင်သူ့ရဲ့ဝင်းဝေအားလုံးရဲ့20%ကိုပြန်ရမယ်ဆိုရင်ဘယ်လိုလူမျိုးဘယ်လိုရွေးချက်မလဲအဲ့လူကိုဘယ်လိုရွေးချက်မလဲ โอเคบလို so, you know, ့ยွ so, ေးเฉิ่มမလဲဆိ so, kind of so ုတော့အဲ့လိုလူဘလို့ရွေးချယ်မလဲဆိုရင်ဖြိုးနေနေဆိုရင်ဒါအားလုံးကိုပြောခြင်းနဲ့ไอเดียတစ်ခုอ่ะဖြိုးอ่ะဘလို့ရွေးချယ်မလဲဆိုတော့အဲ့လူရဲ့เนาะကျွန်တော်တစ်ချက်ပေါ့เนาะရွေးချယ်เสียอย่างအချောင်းချင်းอย่าง ళి အများကြီးတော့ရှိတယ်ဒါပေမဲ့အရေးအကြီးဆုံးတစ်ချက်ကိုရွေးချယ်ပါမယ်အဲ့ဒါဘာလဲဆိုတော့เนาะသူ့ရဲ့နံပါတ်1က awareness ပေါ့เนาะအဲ့လူကသူ့ဘဝမှာเนาะ awareness နော်သူကတူ awareness ကိုကကကနားလည်ခြင်းကိုပေးပက်ဝင်ခြင်းမှာဖြစ်ပြနေတဲ့အရာတွေကိုဘလို့တတိထားမိလဲဆိုတော့အချက်ပေါ်မှာမူတည်ပြီးတော့မှနံပါတ်1အဲ့အချက်ရှိမရှိကိုရွေးချယ်ပါမယ် okay အဲ့တော့ အဲ့အချက်ကိုမအဲ့လူမှရှိတယ်ဆိုရင်โอเค thumbs up ဘာလို့လဲဆိုတော့လူတွေကအခုခေတ် internet ခေတ်မှာအရင်အထက်ပို့ပြီးတော့မှ awareness မရှိတော့အဲ့လက်ခံလားရှင်เนาะအရင်ကတော့ awareness မရှိဘူးခုဘေဘဝင်းချင်းပါလေအာတယောက်တယောက်ဟိုတက်ဖြတ်နေတောင်မှဖုန်းတုံးနေဆိုရင်မ တိတိမထားမီတော့ဟုတ်တယ်နော်ဒါကြောင့်မလို့ awareness ကရန်အားနေပြီးတော့မှကျွန်တော်တို့ကကိုလိုချင်းနဲ့เนาะဖြိုးမြဲန်းပြောနေတယ် better life ဆိုတဲ့တကယ်ကောင်းမွန်ပြီးတော့မှเนาะဟိုတကယ်အတိတ်ပဲရှိပြီးအောင်မြင်တဲ့ဘဝတစ်ခုတည်ဆောက်ချင်နေဆိုရင် awareness မရှိလို့လုံးဝမရပါဘူးโอเคဥပမာเนาะအခုဒီနေရာမှာဥပမာပြောမယ်ဆိုရင် ဖြိုး啊เนาะအခုလှရှိဖြိုးကိုလူတွေကဟိုတနေ့တုန်းကဖြိုး ਨੇ ပတ်သက်ပြီးတော့မှာလဲဖြိုးတို့အားလုံးတွေ့တိမာမှာတလလောက်ရှိသွားပြီးဖြိုးတို့ site အစာကိစ္စနဲ့ပြဿနာဖြစ်တယ်အဲ့ချိန်မှာလူအများစုကအခုချိန်အထိတခါလေကြားရင်ဖြိုးဟာတာလုံနေတုံးပဲโอเคဥပမာဖြိုးကအားလုံး में အောင်မြင်နေဆိုရင် yes ဆိုပြေးပါဆိုအဲ့ဒါကိုတို့ကဟာတာလုံနေတယ်ပြီးရင်ဖြိုးဟိုတနေ့တုန်းကဆိုရင်ဖြိုးရဲ့စာအုပ်နဲ့ပတ်သက်ပြီးဖြိုးကရှင်းပြတဲ့အုတ်စာကိုလဲတို့တွေကဟာတာလုံနေအဲ့ဒါဆိုရင်အဲ့လူတွေကเนาะအဲ့လူတွေစီမှာဆိုရင်ဖြိုးပတ်စံတကြမ်း มัน Nó แท้มาหมดบ่จောက်เลยตรุ Awareness เปี่ยวเลยโหลเทนบ่จောက်เลยสอตรุกาตรุထิน so น่ะกาพโยตรุอนเนะกา လာပြီးတော့မှเนาะဟိုဟိုသတို့တစ်ခုခုဒီလူထည့်ကနေเนาะဖြိုးစီကနေတို့ရမယ်ဆိုတော့စိတ်နဲ့တို့ကနေပြီးတော့ဝေပန်းเนี่ยတကယ်တမ်းကျတော့တို့တွေက awareness ပြောင်းနေအဲ့ဒါဘာ awareness awareness ပြောင်းနေလဲဆိုတော့တို့ကပဲအချိန်နေကုန်နေเนาะတကယ်တော့တို့ပြောလို့ဖြိုးစိနှောက်ချက်မှဖြစ်ဘူးလားဆိုတော့လေဖြစ်တယ်ဒါပေမဲ့လေတကယ်တမ်းဆုံးရှုံးတာကတို့ဆိုတာကိုမသိဘူး ဟုတ်တယ်နော်အဲ့အဲ့လိုမျိုး awareness တွေပြောက်နေပါတယ်လူတွေကပြီးရင်ဖုန်းသုံးတယ်အင်တာနက်သုံးတယ်၄-၅နာရီဘလို့ကုန်လို့ကုန်သွားမှမသိဘူးဒါကလေကိုယ့်ရဲ့ပတ်ဝန်းကျင်နဲ့ကိုယ့်ရဲ့ဘဝအတွက်ကို့ awareness မရှိတာလူတွေကကို့ဘာကြိုက်လဲတောင်မှမသိဘူးပြီးရင်ကိုဘလို့ဘဝကိုလိုချင်လဲနောက်ထပ်၅နှစ်နေရင်ကိုဘာဖြစ်ချင်လဲလို့မေးလိုက်ရင်ကို့မှဖြေရှိလား နော်မရှိဘူးဟုတ်တယ်နော်ကိုဘာဖြစ်ချင်းလဲလို့အဲဟိုမေးလိုက်ရင်အဖြစ်မရှိဘူးပြီးရင်ကိုဘိုးဝါမှာကိုယ့်ရဲ့ passion ကိုဘာလို့တကယ်ကိုစိုက်နစ်တက်လဲဘယ်လို့ကိုလှုတ်ချင်လဲလို့မေးလိုက်ရင်လည်းအဖြစ်မရှိဘူးပြီးရင်ကိုယ့်ရဲ့အာသာချက်ငါးခုကိုချရေးပါလို့ပြောရင်လည်းအဖြစ်မရှိဘူးအဲ့ဒါဘာလဲဆိုတော့ awareness မရှိတာဗောနော်ဒါကြောင့်မို့လို့ကျွန်တော်တွေကတကယ်နော်ကိုခဏကပြောတဲ့ပတ်စံ3900ကိုရင်းနှီးမြှုပ်နှံရအောင်မယ်ဆိုရင် ကိုယ်ရဲ့တဝင်းကျင်တဲ့ကိုယ့်ကိုကိုဘာတွေဖြစ်နေလဲဆိုတာကို awareness เนาะသိရှိနားလည်နိုင်မှုเนาะ consciousness เนาะသိရှိနားလည်နိုင်မှုအမြင့်ဆုံးလူကိုပဲရွေးချယ်ရမှာโอเคနောက်တစ်ခုကတော့ဘာလို့ရွေးရမှာလဲဆိုတော့အာလုံးမဲ့အဖြေတောင်တိနေပါပြီ sub control ဟုတ်ပါတယ်အဲ့လူမှာ self control ရှိမရှိဆိုတာကိုကြည့်ပြီးတော့မှာ ကျွန်တော်တွေကအဲ့လူဘိုးဝားတဲ့ဟိုအဲ့လူစီယုံပေါ့เนาะရင်းနှီးမြုံနယ်မှုတိမတဲ့ဆိုတာကိုရွေးချယ်ပါမယ်။ဒါကြောင့်လည်းဆိုတော့ကျွန်တော်တွေက self control อ่ะ everything ပဲ။ခဏပြောသူမျိုးပဲ။เนาะသူမြောင်းကိုပြောခြင်းတယ်။သူမြောင်းကိုဆိုခြင်းတယ်။လူတိုင်းကသူမြောင်းကိုဝေပန်မိုးရှာ ready ပဲ။ ဖြိုးလဲ ready ပဲသူတို့မှမဟုတ်သူတို့ပြန်ပြန်ပြီးတော့มา fight လုပ်ဖို့ရှာလဲကျွန်တော်မှ ready ပဲเนาะလူတိုင်းကလူတိုင်းကိုဝေဖန်နေတာဒါပေမဲ့ self control ရှိတဲ့သူကโอเคဒါမလို့ ਐ ฟプလी तू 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 तो တစ်ချိန်လုံးทัวเปาะနေလို့လဲဘာမှဟိုထ ूला မှာမဟုတ်ဘူးပြီးရင်မပြောသင့်ဘူးလားပြောသင့်လားဆိုတာကို self control ကပြန်ကြည့်ရမယ်ဒီညမှာပြီးရင်အောင်မြင်ဖို့ရှာဆိုရင်အကုန်လုံးကအခု self control အားနေနေရလीဟုတ်တယ်เนาะဒါကြောင့်မလို့ကျွန်တော်တွေကဒီနှစ်ချက်နဲ့ကိုအဲ့လူရဲ့ โบอาเดอကိုက3500ခဏလိုမျိုးရင်းနှီးမြုံแหนမလားရင်းနှီးမြုံแหนမူလားဆိုတာကိုကျွန်တော်တို့ကส่งဖြတ်လိုက်မဲ့ဆိုရင်ส่งဖြတ်ချက်ကရန်ကိုလွဲနေပါပြီเนาะ sub control မရှိဘူးဆိုရင် စပ်ကုန်တော့မရှိဘူးဆိုတော့ဘာမှဖြစ်လာမှာမဟုတ်ဘူးကျွန်တော်တို့ရဲ့ relationship တွေပြီးရောအဲကိုယ်ရဲစီးဝါးရေးလူမှုရေးအဲကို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 ကျင်တဲ့အရှက်မှုတနေ့တနေ့ကိုကိုကိုအားမလို့အားမရဖြစ်ပြီးတော့မှာစိတ်ကံမရှိလို့အဲကိုကိုကိုအဖြစ်တင်းနေရဲ့ဆိုရင်အဲ့ဒါအားလုံးရဲ့အချုတ်ကြီးဂိုင်းကြုတ်ကြီးရပါဘောเนาะတကယ်လို့ဂိုင်းကြုတ်ကြီးရာဂိုင်းကြုတ်ကြီးရာ sub control ဖြစ်ပါတယ်အဲ့တော့ sub control အကောင်မကောင်ဆိုတာသူ့ကိုကြည့်ပြီးရွေးချယ်လို့ရပါတယ်အဲ့တော့ခဏဖြိုးပြောတူမျိုးပေါ့เนาะဒီမှာဝါရန်ဘတ်ဖေးကတော့သူသူမျိုးကိုเนาะရင်းနှီးမြုံနာမဲဆိုပြဲအချက်တွေကြည့်လဲဆိုတာမေးတာတကယ်တမ်းကြတော့အဲ့သိန်း၅ရာသူမျိုးကိုမရင်းနှီးခင်မှာကိုကကိုရောရင်းနှီးမလားအကယ်၍ကိုကအဲ့လိုเนาะသူမျိုးကိုရွေးချယ်မဲ့အစားအကယ်၍အဲ့နေရာမှာကိုကကိုရွေးချယ်ရမယ်ဆိုရင်တော့ရွေးချယ်မလားကိုရဲ့ โคเย็นนี้เติมนะบ่เนาะโกเปลี่ยนชาเติมเนี่ย20%โกก็นี่พี่တော့มาเปลี่ยนย่เมือนสุอย่างอคูละสิกุกๆโกยุ้ยมะล่ะอะห่าอเยจีซုံมาเนาะอ่ากุกๆโกยุ้ยมะล่ะสู่ดาอเยจีซုံผิดไปเลยมั้ยโอเคไอ้တော့กุกๆโกไม่ยุ้ยได้อูสุอย่างต่อต่อเลิโอ้โล่วัดแจกชินี่บาบีโล่ပြောจิมมาเด้อ